အားလုံးပဲကျွန်တော်တင်တယ်လေးနည်းနည်းဆက်ဖျားကျွန်တော်နာမည်တော့မှတ်မိတော့ Oh my god ကဲအဲ့တော့ကျွန်တော်ကဒီမှာကြာမောက်ပေါ့နော်ကြာမောက်လို့ထင်တာဟုတ်တော့မဟုတ်လားကြည့်ရဟုတ်တယ်ကြာမောက်ကကျွန်တော်ကြာလန်ရဲ့အလဲကပလဲဝင်ပါနော်ပလဲဝင်လေးကျွန်တော်စဆွဲရပလဲဝင်ကဒီနှစ်ခုကြားအလဲမှာထင်ပါနော်ဒီနှစ်ခုအလဲမှာထင်ပါဆိုတော့ကအဲ့ဒီနှစ်ခုကြားလဲမှာကျွန်တော်ပလဲဝင်ထင်ပါဆိုတော့ဒီမှာစကဲပေါ့စီခေါ်ကြည့်လိုက်ရတယ်မရဘူးအဲ့တော့အလွယ်ဆုံးလေးရှိတယ် comment ရအောင် SO align ဒီ ADI နဲ့ solid edit အဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီ EGG app ကိုရွေးလိုက်မယ်ပြီးရင်copy ကိုရွေးလိုက်ပြီးတော့ကျွန်တော် play ထည့်မဲ့နေရာလေးကဒီမင်းချောင်းလေးပေါ့နော်အဲ့မင်းချောင်းလေးကို select ပေးလိုက်တယ်ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ switch check ပို့ပြီးရင်ဒါရှင် clip ပြကျွန်တော်သတ်မဲ့ဝင်ရော H ဝင်ရောဖြစ်တယ်ဒီဝင်ရောဘက်ကိုကျွန်တော် 8000 လောက်ဒါမှမဟုတ် 6000 လောက်666ဆိုပြီးတော့အနာပေါက်ချတယ်နောက်ကျင်ထပ်ပြီးတော့အနာခေါက်လိုက်နောက်ကျင်ထပ်ပြီးတော့ခေါက်လိုက်တိုးတဲ့အနာ3ချိန်666ခေါက်လိုက်တော့ဒီလိုမျိုးဖြစ်လာဆိုအဲ့တော့ဒီမှာကျွန်တော် play 1ရှိတယ်ပေါ့နော် play 1အဲ့ play 1ရှိရဆိုတော့ဒီ play 1လေးကိုကျွန်တော်ကဘာနဲ့ဆွဲမလဲဆို speed ရပေါ့ S P H E R A speed ရပေါ့နော်ဒီမှာစနမတ်ကလေးရှိတယ်ပေါ့နော်စနမတ်ကလေးရှာတယ်တခါကျရင်ကျွန်တော်စနမတ်ကပျောက်တယ်ဆိုရင်ကျွန်တော်တို့ရှစ်ကိုပြီးပြီးတော့ right click စန်တာပေါ့နော်ဒီမှာရေးလိုက်ရဒါဆိုရင်ကျွန်တော်ဒီမြင်းချောင်းလေးကိုဖက်ကလေးကိုကျွန်တော်ထိကြတယ်ဒီစနမတ်ကလေးပေါ်လာပေါ့နော်အဲ့တော့စနမတ်ကို click ဒီဘက်ချမ်းမှာကျတော့ကျွန်တော်မရှိဘူးဖြစ်စနမတ်ကို click နေပြီးတော့ဒီဘက်ချမ်းမှာ end point နော်ရှင်းနဲ့ current point okay ဒီမှာ current point တစ်ပိုင်းရ so good ဒါဖြင့်ကျွန်တော်တို့ဒီစောင်းဝိုင်းတစ်ခုရပြီနော်ရပြီဆိုတော့အဲစောင်းဝိုင်းကိုကျွန်တော်တို့မူးနဲ့ရှင်းပြီးတော့ကျွန်တော်စောင်းဝိုင်းဒီနားလေးအဲ့မှာကျွန်တော်ပြဿနာတစ်ခုရှိရပါနော်ကျွန်တော်ခုနလှည့်တဲ့စောင်းဝိုင်းကဘယ်ချမ်းကိုလှည့်လိုက်မယ်မသိဘူးဆိုတော့ဒီလက်စောင်းလေးပြန်ပြလိုက်မယ်ဒီစောင်းလေးပြန်ပြကျွန်တော်ကိုယ်တိုင်လည်းမေ့သွား S O L I ဒီ solid edit H copy click space click ဒီဘက်ချမ်းကို6000 666နှစ်ချက်ပါနော်3ချက်ဒီဘေးဟာလေးရလို့ message ကျူပေါ်ကနှစ်ခုဖြစ်နေ minus p po minus p po rt viewport မှာ single ရွေးလိုက်ပါနော်ဒါဆို viewport တစ်ချက်လည်းဖြစ်ပါခုနကကျွန်တော်တို့ဒီ circle လေးတော့ဘယ်မှာထားမိလဲမသိဘူးချက်တယ်များပါသွားလားမသိဘူးနော်ပြီးတော့ sp h e r sorry speed ရပါနော်ဒီတိုင်းပဲကျွန်တော်တို့ဒီကနေပြီးရှင်းနဲ့ mid point sorry မှားသွားပြီရှင်းနဲ့ center ပြအဲ့တော့ speed ရရှင်းနဲ့ center ပြန်ပြီပေါ့နော် click ရှင်းနဲ့ right click နဲ့မှာကျွန်တော်တို့ button click ဒါကို select ပြီးတော့ move နဲ့ထုတ်လိုက်ဒီဘက်ပိုက်မှာထားပါနော်အဲ့မှာ auto ကြီးက on နေတော့ update ကိုထောက်ချလိုက်ဒါလေးကို select ပြီးနောက်ကျင်ထပ်ပြီးတော့ move နဲ့ရွှေ့မယ်သူရဲ့ဒီ center ပုံမှတ်ကိုကျွန်တော်လိုချင်ရှင်းနေ center ပေါ့ right click center ယူပြီးတော့ဒီမြင်းချောင်းလေးရဲ့အမှတ်တစ်မှတ်ပေါ့နော်ဒီမှာမရှိဆိုတော့ရှစ်ခဲ့ right click နဲ့ button okay ဒါဆိုရင်ဒါလေးကိုကျွန်တော် ER ပေါ့ array လုပ်လို့ရတယ် polar array ကိုရတယ်ပြီးရင်ကျွန်တော် polar array မှာဒီမြင်းချောင်းလေးရဲ့ center လိုချင်တာ right click center so great 3ခုတဲ့ဒီမှာကျွန်တော်20လောက်ဆိုရင်ဒါနေ20လောက်ဆိုများတယ်18ပေါ့နော်18လောက်ဆို18နည်းနည်းများသေးတယ်ကျွန်တော်က16 16များတယ်18 17 18 is the best ပြီးရင် speed check ပို့လိုက်ပါနော်ဒါလေးရပြီဆိုရင်ဒါလေးကျွန်တော်အထက်ကိုထည့်လိုက်မူးနဲ့အထက်ကိုကျွန်တော် auto လေးပြန်အောင်လို့နေနဲ့ပုံပြီးတော့အထက်ကိုဘယ်လောက်ထည့်ရမလဲဆို666 so great အောက်ကိုကြာနေတယ်အဲ့တော့ကျွန်တော်ဒီသူ့ရဲ့ view ပေါ့နော်ဒီမှာ front view ပေါ့ front view ကျွန်တော်ယူလိုက်မယ်ယူလိုက်ပြီးတော့သူ့ကိုမူးနဲ့လေကောင်လောက်ကိုရွှေ့
ဆိုတော့ကျွန်တော်ဒီလက်ရှိတွေ့ဆန္ဒမှတ်ကဒီရောက်နေတာဟုတ်တိုင်းကြည့်အောင်တိုင်းတဲ့ခါကျတော့ကျွန်တော်ဒီတိုင်းတဲ့ point တွေမပေါ်ဘူးဖြစ်နေ DS switch check ပုတ် blue switch check ပုတ်အဲဆိုရင်ဒီရဲ့ point လေးပေါ်လာ DI ပေါ့နော် DI ပေါ့ဒီရဲ့ point SC switch check ပို့လိုက်မယ် object နဲ့ကိုတောက်ထားတော့အဲ့တော့ DI ဒီရဲ့ point နဲ့ဒီပေါ် point ကဘယ်လောက်ရှိ3 week 9 လက်မှရှိဒါဆိုဒီတော့နဲ့ဆိုရင်ဘယ်လောက်ရှိပေါ့နော်ကျွန်တော်ဒီကောင်လေးနဲ့ဒီလောက်ဆိုရင်ဘယ်လောက်ရှိဒီတစ်လုံးကဘယ်လောက်ရှိပေါ့နော်တစ်လုံးစာဟောတူလေးခဏပြလိုက်โอเคအဲ့တော့ဒီတုံးလေးကိုကျွန်တော်အပေါ်ကိုမုန်းနဲ့ရွှေ့ကြည့်ရအောင်ဒီစနာမှတ်ကနေပြီးတော့ကျွန်တော်ဒီလောက်တော့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပြဿနာတစ်ခုကလေစနာရွှေ့ရတဲ့ခါကျတော့ရင်းနေကတိတော့ကိစ္စမရှိဘူးညာဘက်ချမ်းလေးကိုကျွန်တော်ခဏထည့်လိုက်အဲ့လိုဘယ်ညာမှရွှေ့လို့မရနဲ့ဩကျွန်တော်တို့ကဒီမှာ front view ကြည့်လိုက်တယ်ဆိုပေမဲ့ front view သာဖြစ်သွားတယ်ကျွန်တော်ဒီမှာဇုံယူရင်မြင်နေရတယ်အဲ့တော့အဲ့ပြဿနာကိုဝင်ယူလွှဲနေတာ UCS switch check ပုတ်ပြီးရင်ကျွန်တော် original UCS ဆိုတော့ UCS switch check ပုတ် W switch check ပုတ်ဒါမှအဲ့ UCS switch check ပုတ် W switch check ပုတ် UCS ခဏလေးဒီမှာ front view ကဘာလို့လဲရဒါဆိုမှminus n အဲ့တော့ကျွန်တော်ဒါလေးကို select ပေးမယ်ဒီရနဲ့ချိန်ပါနော်သူ့ရဲ့ဆန္ဒမှတ်ကနေအပေါ်ဘယ်လောက်ရှိလဲဒီမှာတိုင်းလို့မရဘူးဒီမှာတော့တိုင်းagree button so အဲ့တော့ကျွန်တော်တင်ကြည့်ရအောင်နည်းလေးကြည့်ခဏလေးကျွန်တော်ပြလိုက် dimension လေးကနည်းနည်းလေးကြည့်နေဒီကလည်း switch ချက်ပုတ်ပြီးတော့ဒီထဲကွင်ဘယ်လောက်ရှိ3မီဆက်လက်မှ3မီဆက်လက်မှရှိတယ်ကျွန်တော်တို့ရဲ့ minus b switch ချက်ပုတ် SW switch ချက်ပုတ်ဒီစလုံးလေးကဘယ်လောက်ရှိလဲပြန်ကြည့်ရအောင်ဒီအတွင်းမှာထည့်မဲ့စလုံးလေးကဘယ်လောက်ရှိရဒီမှာကျွန်တော် UC ကြီးလွှဲသွားပြန် UC ရဲ့ switch check ပုတ် W switch check ပုတ်အဲ့လိုဖြစ်နေသုံးမီကူလမှာပတ်တည်ဒါဒီဘာလို့မှားနေလွှဲနေတာလဲအဲ့တော့ကျွန်တော်ဒီကနေပြီး front view okay ပြီးတော့ဝါပြင်းနေကိုချလိုက်သူ့ရဲ့အလဲစနာမှန်နဲ့ကျွန်တော်တို့ဒီဘက်ကအလဲစနာမှတ်ကိုကျွန်တော်ယူပြရမှာနော်အဲဒီလဲမှတ်လိုက်ယူဒီတိုင်းအဲ့ဒါဆိုရင်ကျွန်တော်ဒီလဲစနာမှတ်ကနေအပေါ်ဘလောက်တက်တယ်နှစ်ပေ9လက်မှနှစ်ပေ10လက်မှတန်ရဟုတ်နဲ့အပေါ်တိုင်းရှင်နှစ်ပေ10လက်မှ noနှစ်ပေဟုတ်လို့လားတပီ10လက်မှတ်တယ်တပီ10လက်မှတ်တပီ10လက်မှတ်တပီ oh sorry တပီ7ဒါဆိုရင်ကျွန်တော် home view လေးနှိမ့်လိုက်ပါနော်ကျွန်တော်ပြဿနာတစ်ခုပါလေဒီရှေ့ကိုကျွန်တော်ဒီအပြင်ကနေအထဲကိုဘယ်လောက်ထိပြန်ကူထားမှမသိ VS switch check ပုတ် hidden switch check ပုတ် realistic user ကြီးမှားနေ UCS W အေးသိပြီကျွန်တော်ဘယ်လောက်ထည့်ထားလဲမသိဘူး4လည်းမဟုတ်ဘူး3လည်း2လားအားလည်းမဟုတ်ဘူးအဲ့တော့ကျွန်တော်တိုင်းတာမုန်းနေကျွန်တော်ဘယ်လောက်ရွှေ့ထားလဲဟောလေးလေးလေးဘယ်လောက်ရွှေ့ထားမှမသိခဏလေး icon ဒါဆိုတော့ခဏလေးနှုတ်ဆက်ကိုပြန်ခေါ်
အဲ့ဒါဆိုလို့ရှိရင်တော့အပေါ်တပီစလက်မှတက်သွားလို့ရတယ်โอเคတော့အောင်ပြီးတော့ဒီ10လောက်ဆိုရင်ပတိ so grace အဲ့တော့ဒါပြီးတော့လို့ရှိရင်ဒီဘက်မှာကျွန်တော်တို့ကြာမှောက်ပြီးတော့သူကြတော့ဘယ်လိုခေါ်လဲကြာမှောက်လို့ခေါ်မှာကြာလှန်လို့ခေါ်အပေါ်မှာကျတော့ကြာလန်ပေါ့နော်ကြာလန်အောက်ကမှောက်တာအပေါ်ကလန်နေဆိုတော့ဒီကောင်လေးဒီအောက်ကဒီကျွန်တော်တို့အမှောက်ကလေးကိုအပေါ်မှာပြန်လှန်လိုက်မယ်နော်ဆိုတော့ကျွန်တော်တို့ဒီ custom view ကနေပြီးတော့ front view ပဲကြည့်လိုက်ပေါ့နော်ယူနီချာအတိုင်းပဲ1အပေါ်မှာဆိုမှတ် realistic ကို wireframe ချအောင်နော်ဒီမြင်းကြောင်နေကျွန်တော်မလိုတော့ဘူးပေါ့နော်ဒီနေ့မှလည်းကျွန်တော်မြင်းကြောင်ကြောင်းပဲရှိသေးတယ်ဆိုတော့ဒီဟာလေးကိုကျွန်တော် select ပြီးတော့ခဏ hide ထားလိုက် play လေးဒီလေးမှာကျွန်တော် line တစ် line လိုတာပေါ့နော်လို line တစ် line ထည့်လို့ရတယ်ကျန်နေဒီထိရပြီကျန်နေဒီထိဒီကြံမောင်းလေးကိုကျွန်တော်မေးတာခေါ်လိုက်မယ်ခေါ်ပြီးတော့ဒီဘက် click ကနေပြီးတော့ဒီဘက်ထိပြီးလို့ရှိရင်ကျွန်တော် switch ချက်ပေါ့ဒါဆိုရင်ဒီကြာလန်လေးကအပေါ်တော့တက်သွား but ဒါပေမဲ့အနည်းလေးတက်ဖို့တော့လိုသေးတယ်လေဒီ tick လေးကအနည်းလေးလိုမူးနဲ့ dimension လေးတစ်ချက်ခေါ်ကြည့်လိုက်ပါdimension ကလေးလက်မလားသုံးလက်မလားဆိုရသိအများကြီးမဟုတ်ဘူးနော် okay ဒါဆိုရင်ကျွန်တော်တို့အကြပါပြီဆိုတော့သူ့ကိုလည်းနည်းနည်းသိဖို့ကြံတာပေါ့နော်သိဖို့ကြံတော့ select ပြီးကျွန်တော်တို့က select ပေးပြီးတော့ SC ဒီသူ့ရဲ့ဘူစနာမတ်ရှိတာပေါ့နော်ဒီမှာသူ့ရဲ့ဘူစနာမတ်ရှိတယ်ဒီမှာလည်းဘူစနာမတ်ရှိတယ်ဒီနားမှာလည်းကျွန်တော် midpoint ရှိတယ်အဲ့တော့ကျွန်တော်တို့ကထင်ရှားမြင်အောင် SW isometric view ကြောင်းထည့်လိုက်အဲ့ဆိုရင်ကျွန်တော်ထင်ရှားမြင်ရပြီနော်မြင်ရပြီဆိုတော့ကျွန်တော်သူ့ရဲ့အလဲကောင်စနာမတ်ပေါ့ SC ဆိုချက်ပေါ့သူ့ရဲ့အလဲကောင်စနာမတ်ကဒီထဲမှာအလဲစနာမတ်ရှိနေတယ်ကြိုက်တဲ့လေစနာမတ်တစ်ခုကိုယူသွားလို့ရတယ်ဆိုတော့ဒီနားလေးမှာတော့နည်းနည်းခက်တာအဲ့တော့ဒီမှာဆိုရင်ကျွန်တော်လေစနာမတ်ကလေးရှုပ်ပြီးဆိုတော့ front ကိုသွားမယ်ပြန်သွားကြည့်မယ်ဒီမှာကျွန်တော်အလဲကောင်စနာမတ်ရရင်စင်ပြေတယ် select ပြီး SC okay စင်ပြေဒီမှာဘူစနာမတ်တစ်ခုရတယ်ဒီအောက်ကဘူစနာမတ်တစ်ခုရတယ် click ပေါ့ဒီဘောလို့ရှိရင် click ကိုထောက်ပြီးသွားရင်သူ့ရဲ့ scale အကြီးသေးကိုဖြစ်လာအဲ့ချိန်မှာကျွန်တော်ဘာယူရမလဲဆိုတော့ copy ရဲ့ reference နှစ်ခုပေးတာ reference ဒီ level စနာမတ်ကို click ဒီဘက်ထောက်ကို click နေပြီးတော့ညလို့ကျွန်တော်ဒီလောက်ပေါ့နော်အဲ့ချိန်မှာကျွန်တော်ကဆွဲတာဆွဲနေတယ်ကျွန်တော်လိုချင်တဲ့ဆွဲပမာဏဒီမှာစနစ်တွေအများကြီးကတ်နေပေါ့နော်စနစ်တွေအများကြီးကတ်နေတော့ကျွန်တော်လိုချင်တဲ့ quality ဆွဲရရမ်းခန့်အဲ့တော့ကျွန်တော်ဒီကနေဘာလုပ်မလဲဆိုတော့စနစ်ကိုကျွန်တော်ဖြောက်ချင်တော့ keyboard ပေါ်နေ function 3 F3 ဟုတ်ပြီနော် keyboard ပေါ်မှာသွားခြင်းဆိုလို့ရှိရင်ဒီ shortcut လေးမှာဒီကောင်လေးပေါ့အဲ့လေးပေါ့နော် object နဲ့ o နဲ့ F3 ကိုဖြုတ်ချလိုက်ဒါဆိုရင်ကျွန်တော် snap မရှိတော့ဘူးနော်ပြည့်ဆိုကျွန်တော်တာမဲ့ area ဒီလောက်ထိ okay ဒါဆိုရင်ကျွန်တော်တို့ VS switch ချက်ပုတ် switch R switch ချက်ပုတ်ပေါ့နော်ပြီးဖြစ်သွားပြီပြီးတော့ကျွန်တော်ဒီနေ့ရှင်းနေချက်ကြည့် okay အဲ့ပြီးတော့ရင်ကျွန်တော်ခုနဖြောက်ထားတဲ့အလုံးလေးကဒီကောင်လေးကိုချက်နေပြီးတော့အဲ့လောက်ချလိုက်ဒါဆိုရင်ကျွန်တော်တို့realistic မှာဒါလေးပေါ်လာတယ်နော်ချိန်နေကြည့်အဲ့ဒီကောင်ကြီး scale ကိုယူရဒီမှာလွဲသွားတယ်အဲ့တော့ခဏလေးအဲ့ချက်အများကြီးကောင်းတဲ့ဒီတစ်ခုဆက်သွားကြည့်အောင်ဒီမှာကျွန်တော်လွဲသွားတယ်ကျွန်တော်ဒီ video recording file တွေကိုကျွန်တော် cutting modify edit မလုပ်ဘဲနဲ့ကျွန်တော် direct ပဲပေါ့နော်ဒီကနေ့ပြင်နေတာဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာမှားတဲ့ error လေးကိုသိစေချင်တယ်တော့ကိုလိုလို့ရှိလို့ရှိရင်ကျွန်တော်ဒီတစ်ခါတည်းကြာရင် recording မှာတော့ရမ်းစင်ပြေနေတယ်ကော့ကိုလုပ်တဲ့ခါကျရင်အဆင်မပြေဘူးဘက်က error တက်လိုက်ဒီဘက်က error တက်လိုက်ဆိုတော့ကျွန်တော်အဲ့လို error လေးလေကျွန်တော်သိစေချင်လို့ကျွန်တော် recording တွေကိုကျွန်တော်အနေဒီ cutting မလုပ်ဘူးပေါ့နော်မဖြစ်ဘဲနဲ့ကျွန်တော်မှားတဲ့အမှားလေးတွေလည်းမြင်နေတာနဲ့ကျွန်တော်တခါတည်း recording တွေထည့်ပေးတာအဲ့တော့နည်းနည်းရှေ့ကောင်းရှေ့သွားပါနော်အဲ့တော့ကျွန်တော်ဒီမှာလေးဒီမင်းတရားလေးပေါ့အဲ့လေးခဏဟိုက်ထားမိုင်းချင်လည်းရသူ့ကိုမိုင်းချင်လို့ဆိုရင်ကျွန်တော်ဒီဘက်ချောင်းကို666နဲ့ထုတ်လိုက်အချိန်မြင့်ဒီဘက်ကို66နဲ့ပြန်ထည့်လို့ရအဲ့တော့ဒီမှာဒီကွင်းလေးပေါ့နော်ကျွန်တော်လိုချင်တာဒီဘက်အပြင်ကွင်းသူထည့်မဲ့ကြာမောက်ထည့်မဲ့ဒီအပြင်ကွင်းနှခမ်းလေးပေါ့နော်ခုနစက်ကိုပြန်နေသူ့ခမ်းလေးကပြောင်းနေတယ်သိရဒါဆိုရင်ကျွန်တော်နောက်ချိန်ခုနစက်ကိုပြန်နှိပ်တာပေါ့နော်အဲ့တော့သူ့ရဲ့ကွင်းလေးကဘယ်ရောက်နေလဲဆိုတော့ဒီလှန်ကြည့်လိုက်လို့ရှိရင်ဟုတ်တယ်
ဒီဘက်ကိုရောက်မြင်ရပြီအဲ့တော့666အဲ့တော့ကျွန်တော်ဒီမှာခွင်းခွင်းယူသားဒီနှကန်းလေးပေါ်တင်ပြီးတော့နော်ဒီပြင်ခွင်းလေးယူသားမှာဆိုတော့ SOLI ဒီ solid edit ပြီးရင်ကျွန်တော် A ကနေပြီးတော့ copy ကူးမယ်ဒီကောင် select စစ်ချက်ပုတ်ပြီးဒီဘက်ချောင်းထားရှင်ဗျာ666ပဲဒါဆိုရင်ကျွန်တော်ဒီ66နဲ့ဒါလေးရတခွင်းနဲ့ကြာပြီ1 2 3အနာ၄ချက်လောက်ခေါက်လိုက်နော်ဒါလေးကို select ပြီးတော့ SC ကျွန်တော်ဒီမှာ SC ယူရတဲ့ခါကျရင်ဒီကွင်းလေးမှာဒီ element လေးရှိတယ် click အဲ့လိုလေမက်ကကြီးလည်းစပြီးတော့အကြီးသေးရစဖြစ်နေပြီနော်ကျွန်တော်အဲ့လိုဖြစ်တဲ့ချိန်ကျတော့reference နဲ့ကျွန်တော်လုပ်ချင်တာဆိုတော့ reference ယူလိုက်မယ်ယူပြီးတော့သူ့ element ကိုပြန်လေမက်ကကျွန်တော်ဒီဘက်မှတ်နော်ဒီဘက်မှတ်လေးဒီဘက်မှတ်လေးဒီကျွန်တော်ဒီဘက်အတွင်းကြီးနဲ့ကျွန်တော်ပတ်တိလိုချင်တယ်ပြဿနာပဲအတွင်းကြီးနဲ့လိုချင်တဲ့ခါကျတော့ကျွန်တော်မှ12မိနစ်နဲ့ FB ဖြုတ်လိုက်ကျွန်တော်နည်းနည်းကြည့်ပါနော်နည်းနည်းဒီအဲ့အခုချိန်မှာကျွန်တော်ဘေးလူနဲ့လှည့်ကြည့်လို့ရတယ်ပေါ့နော်โอเคဒီမှာကျွန်တော်ပြဿနာစယူပါနော်မမြင်အောင်ဖြစ်နေဒီဘောခင်းနဲ့အဆင်မပြေ skip ထားလိုက်အဲ့ဆိုရင်ကျွန်တော် noting ကြောင့်တော့ဒါကြီးကကျွန်တော် copy ကူးလာတာ sorry ကျွန်တော်အပေါ်လေးအောက်နဲ့မှားသွားတာအပေါ်ဟာကိုရွှေ့ရမယ် move 6663 okay ဒီစီသွားပြီ SOLI ဒီ solid edit ကနေပြီးတော့ ဒီကနေ copy ပြီးတော့ကျွန်တော်ဒီမြင်းချောင်းလေးကို select oh my god ဒီမြင်းချောင်းလေးတော့ယူရတယ်စစ်ကံပြီးပြန်ပြပါနော်ဒီမြင်းချောင်းလေးလည်းယူရတယ်မြင်းချောင်းယူလို့မရဘူးဒီဘက်ဒါဆိုဒီမြင်းချောင်းနှစ်ခုတော့ယူရတော့ select 666 okay ဒင်းငယ်မြင်းချောင်းလေးကတော့မလုပ်ဖြတ်လိုက်အစီလေဆနာမက်ကိုကျွန်တော်တို့ယူလိုက်ပါနော်လေဆနာမက်ဒီမြင်းချောင်းကိုသွားထိမှလေဆနာမက်ကလေးပေါ်လာokay အဲ့မှာကျွန်တော် reference ပေါ့နော် speech ချက်ပို့လိုက်မယ်သူ့ရဲ့ limit ကိုယူကျွန်တော်လိုချင်တဲ့မြင်မျက်နှာပြင်ဒီအသီးဖြုတ်ထားလားမသိဘူးမဖြုတ်တာဘူးနော်အောက်ကနေပြန်ကြည့်လိုက်ဒါတော့ပေါ့နော်ဒီကောင်လေးယူပြီးတော့ဒီဘက်ပတ်မှာလာထားကျွန်တော်ပိုင်ကိုသင်ရှားကောင်းမမြင်အောင်ဖြစ်ဟိုလှည့်လိုက်ဒီလှည့်လိုက်okay အဲ့တော့ရဒီဘက်ချောင်း666လာ so beautiful click and ကျွန်တော် realistic နဲ့ကြည့်လိုက်ဘာလို့ဆိုဒီရှိတ်နဲ့ကြည့်လိုက်မယ် realistic ဆိုကျွန်တော်သူ့ရဲ့ polygon ကတ်တွေပေါ်နေတာလာဒါဆိုရင်ကျွန်တော်တို့ကြံမောင်းနဲ့ကြံလိုက်ပြီးသားပြီဆိုတော့ကျွန်တော်ဒီကမှာဗာကြံသေးလဲဆိုတော့ထီကျော်လေးကိုမသွားခင်ကြေကျော်လုံးပတ်ဝဲမှာကျွန်တော်တို့ဒါလေးပေါ့နော်ဒါလေးကျွန်တော်ဘယ်လိုခေါ်လဲဆိုပုံပြန်ကြည့်အောင်ကျွန်တော်မေ့နေပြီတပိတ်မောက်မှာတက်မယ်ရင်တပိတ်မောက်ဒါရင်စီဒါလေးဘယ်လိုခေါ်လဲမေ့နေ sorry okay ဒါဆိုရင်ကျွန်တော်ဒါလေးကိုနောက်တစ်ပိုင်းထပ်တင်ပေးမယ်ဒီထိတော့လုပ်ကြည့်လိုက်နော်